နှင်းစီဖတ်ရန်လွမ်းရှုခဲ့တစ်ချက်စံញင်းဦးနေ့ရက်တွေရာသီတွေတွန်းတွန်းတိုက်တိုက်နဲ့ကျွန်တော်အနားကဖြတ်သန်းသွားနေကြတယ်အစွဲလန်းကြီးစုတိုင်းအတွက်ချစ်ချင်းဆိုတာဖွဲမိလို့ယုံမှမနေစီပရိုမီသီယလွတ်မြောက်ခြင်းအိမ်မက်တွေကိုပိုးမွေးသလိုမွေးမိရင်မျောလင်းခြင်းဟာတစားတစားကြီးထွားလာခဲ့တယ်ဒါပါပဲမနေစီရဲ့လောကကြီးထဲမှာအမေရိကသူတို့သားတွေအိမ်ပြန်လာခြင်းကိုမျှော်ကြတယ်မိန်းမတွေကသူတို့ယောက်ျားတွေပြန်လာကိုမျှော်ကြတယ်သူတို့ကလေးတွေပြန်လာကိုမျှော်ကြတယ်တချို့ကထမင်းတလုံးကိုမျှော်ကြတယ်တချို့ကဥစ္စာဒနာကိုမျှော်ကြတယ်တချို့ကချစ်ချင်းမေတ္တာကိုမျှော်ကြတယ်တချို့ကငြိမ်းချမ်းမှုကိုမျှော်ကြတယ်တချို့ကယာရုစည်းစိမ်ကိုမျှော်ကြတယ်တချို့ကရေကြီးတစ်ပါးကိုမျှော်ကြတယ်မနှင်းစီရဲ့ကျွန်တော်ကရောဘာတွေကိုမျှော်နေမိပါလဲမနှင်းစီကိုလားဒါမှမဟုတ်ပျော်ရွှင်ခြင်းကိုလားဒါမှမဟုတ်ပစုံတရားဒါပေမဲ့မနှင်းစီရဲ့မနှင်းစီနဲ့ကျွန်တော်ပျော်ရွှင်ခြင်းနဲ့ကျွန်တော်တစုံတရားနဲ့ကျွန်တော်တို့ဟာဝေးတယ်ဝေးခဲ့တယ်ဝေးရတယ်ဝေးနေရတယ်အခုဆိုမနှင်းစီပဲစီမှာလဲကျွန်တော်ကရောပဲစီမှာရဲလေတီးချင်နေရစိတ်များစွာနေရောက်စိမ့်စိမ့်လာရောက်စိမ့်စိမ့်ပင်လေစိမ့်စိမ့်လမ်းမစိမ့်စိမ့်ကောင်းကင်စိမ့်စိမ့်ကျဲစင်စိမ့်စိမ့်လေးညစ်စိမ့်စိမ့်နှင်းငွေစိမ့်စိမ့်မျိုးမုံစိမ့်စိမ့်ပြီးတော့အလွမ်းစိမ့်စိမ့်မြို့ကြီးတစ်ခုလုံးနှလုံးသားတစ်ခုလုံးမှာအမောင်တိုင်းနေတဲ့ဆေးရောင်တွေပါမနှင်းစီရဲ့မနှင်းစီမရှိရဲ့ကျွန်တော်တို့မြို့ကလေးမှာပတ်မွေတွေကိုသိင်းရင်နဲ့တည်ဆုံးခဲ့တယ်တက်တက်တွေလေတင်နှုံးဖြတ်ခံရတယ်လွမ်းနေမနှင်းစီရဲ့ကျွန်တော်တရားတွေထဲမှာမိခက်မင်းညွန့်တွေရင်းကနေကြတယ်ကျွန်တော်တရားတွေထဲမှာပပမီတလွားစီကကလေးတွေငုံနေကြတယ်ပါမောက်စီနေခန်းတွေတုံရင်နေကြတယ်ဒုက္ခိတဝေဒနာတွေကညီးတွားနေကြတယ်မိခင်တွေကခြေခွဲလိုက်ဟာနေရတယ်အစာအိမ်တွေစီကချွေးတွေတတိတိကြနေတယ်ယူကလီယာဘုံတွေစမ်းသက်ဖောက်ခွဲနေကြတယ်စစ်အေးခေရဲ့ကျညာချက်တွေစစ်စစ်နေတယ်တတိယကဘာကတကားဟောင်းကိုထုနှက်နေကြတယ်ဤပညာတွေပောက်ကွဲနေကြတယ်အတတ်ပညာတွေတဟုံးဟုံးမြည်နေတယ်အော်မနှင်းစီရဲ့ပြီးတော့မနှင်းစီကိုလွမ်းတဲ့ကြောက်တုံတုံစီကမိခတ်တန်တွေကနီးနီးညံ့ညံ့ဆူညံလို့ပါပဲမနှင်းစီရဲ့ကျွန်တော်အနားမှာမနှင်းစီမရှိတော့ပုံမို့လို့အားငယ်ရတယ်အိမ်မြောက်ဘူးမနှင်းစီဒီနေ့ညော်နဲ့တထောင်ထောင်ခိုးအိမ်နဲ့မှုနဲ့တထောင်ထောင်ညီနဲ့တထောင်ထောင်မနှင်းစီရဲ့လူလို့အမည်မဲ့ထားတဲ့ငွေရင်းကားပြားတွေကလမ်းမပေါ်မှာပကုံးညစ်တိုက်ကြတယ်အမိချက်အမိစားကောင်းချက်ကောင်းစားတွေကရုံးပေါ်ထိတ်ကွက်မဲ့သူတွေရကုံမွေးပေါ်စင်းညံလျှောက်သမားတွေလိမ္မာပါနဲ့မှုနဲ့အစွမ်းကုန်ဖွင့်ထုတ်တတ်တဲ့ရည်ကြည်မှုတွေနဲ့လူလောကဆိုတာတွေးစားနေတဲ့မြေခွေးရဲ့အဆွဲရှားကစီးကြလာတဲ့တရေတစ်စက်ပါပဲမနှင်းစီဘာပဲဖြစ်ဖြစ်မနှင်းစီကိုလွမ်းနေမနှင်းစီနေထိုင်တဲ့တောင်ပေါ်မြို့လေးကိုလွမ်းနေတောင်ပေါ်သူတောင်ပေါ်သားတွေရဲ့ယူသားပွန်လင်းမှုအေးချမ်းတည်ငြိမ်မှုနာပြောပွဲစကားသံဝဲဝဲပြီးတော့မနှင်းစီလိုပါနီနီလေးတွေကင်းမဲ့တဲ့ဟိုဒီလိုမျိုးပြားဆိုတဲ့အရက်ကပူလောင်တော့မှာတယ်
ပြောဘူးမနေစီကျွန်တော်မပြောဘူးတမိုင်းဦးပုံမြေခစ်ကစားလို့နောင်ကဘာကြီးကြေပြုံးတဲ့အဆုံးတိုင်အများစုသောလူသားတွေဟာငြိမ်းချမ်းခြင်းနဲ့တွေ့လိမ့်မယ်မဟုတ်ဘူးမနေစီကဘာကြီးကမငြိမ်းချမ်းနိုင်ဘူးလို့ပဲကျွန်တော်ယုံနေမိတယ်လောဘမောဟဒေါသတွေအစရိယစိတ်တွေမာမာနတွေကိုကျိုးစီးပွားလုံကဲမသိမ့်မှုတွေရမတ်တွေရင်ခုန်တန်တွေရက်စက်မှုတွေနဲ့ပြည့်နှက်နေတဲ့လူတို့ရဲ့နေရာကပြုံးတလဲမဲတခါပဲရှိမှာပါမနေစီရဲ့တကယ်တော့လူတွေကကိုယ်နှလုံးသားထဲမှာကိုပြန်မရှာလို့ပါမနေစီရဲ့ဝေးကြီးမဟုတ်ပါဘူးငြိမ်းချမ်းရေးဆိုတာအဲ့ဒီမှာပဲရှိတယ်ကျွန်တော်နှလုံးသားကတော့ကဘာမီရောငါတစ်ဖက်မနှင်းစီနေတဲ့တောင်ပေါ်မြို့ကလေးကတစ်ဖက်နဲ့ကျွန်တော်ကမြေပုံလမ်းညွန်တစ်ချက်များဖြစ်နေပြီလားမနှင်းစီဘာပဲဖြစ်ဖြစ်ပြောအောင်နေပါမနှင်းစီရဲ့ကိုမပြောနိုင်တော့မှတခြားသူတူတလီပြောနေတာကိုတွေ့ရရင်ကျွန်တော်ကြည်နူးနေမှာပါဒါပါပဲမနှင်းစီကဘာတွေဖြစ်နေမလဲကျွန်တော်ကရောဘာတွေဖြစ်နေဦးမှာလဲဘဝဆိုတာလိုအပ်ခြင်းတွေတက်တက်နဲ့ဖွဲ့စည်းထားတဲ့တုံညတစ်လုံးပါပဲမနှင်းစီရရတနာကုံတယ်မှလေးဖြစ်ခြင်းဖြစ်မယ်ကြောက်တွင်တတိမှလေးဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်မျိုးကောင်းသားကြည်ရတဲ့တူနဲ့အိမ်အောင်ကြခြင်းကြနေမယ်ဒါမှမဟုတ်ဖျားဝတ်ပြုရင်ဝတ်ပြုနေမယ်ဒါပါပဲမနှင်းစီကျွန်တော်ကလည်းပကြီးတွေဆွဲအချင်းတွေဆိုကြပြားတွေရေးနေအခုလိုပဲလူကခက်မွဲမွဲမာနာကခက်ကြီးကြီးနဲ့မျက်ရည်လွှဲခြင်းလွှဲနေလိမ့်မယ်ကျွန်တော်မှာကိုယ်ဆောင်နဲ့ဆိုတာရှိခဲ့ရင်တော့မနှင်းစီနာမည်နဲ့နေမှာပါမနှင်းစီဝေးကွာခြင်းဟာဟိုးကြောက်ကဘာနဲ့နဲ့အထိဆွဲခေါ်ညှို့ယူပြီးရင်လမ်းဆွခြင်းကကျိုးစင်ပေါ်မှာတေးတစ်ခုကိုတီးကျူးနေလိမ့်မယ်ခုဆိုပဲပုံပဲခရီးဆက်လို့ဘလို့အိမ်မက်တွေနဲ့ခမပျော်မွေ့နေလေတယ်လဲမနှင်းစီခမပဲစီမှလည်းမနှင်းစီဒီလိုနဲ့ဘဝဆိုတာနေမညိုခင်မျက်ရည်ဆိုတာမတိမ်ခေါ်တဲ့စီစဉ်မှုပဲလားဟိုမှာကြိုးကြားတွေဟိုမှာကြိုးကြားငှက်တွေစီးစာကိုရင်းနဲ့တိုးဝေးပြီးပြန်တန်းသွားနေကြတယ်ဘဝရဲ့ဒုက္ခမတရက်လုံးကမနှင်းစီရဲ့အပြုံးတွေနဲ့ပဲဆူရွှဲနေပေါ့ရင်ထဲမှာလှိုင်းတွေကတောင်းအောင်ကဘာတွေလည်းပြုံနေတယ်မနှင်းစီကကျွန်တော်အချစ်တဲ့ခုံချဖို့ညှဉ်းဆန်ခဲ့တယ်တီးခဲ့ပါပြီမနှင်းစီရဲ့အချစ်ဆိုတာလေကလေးတချွန်ချွန်နဲ့မဟုတ်ဘူးဆိုတာခေါင်းလောင်းထိုးတဲ့တွေကအကွယ်စွာမြည်နေတယ်တငယ်ချင်းတယောက်ကတော့ပြောတယ်အချစ်ဆိုတာနောက်နှစ်တွေအတော်ကြာမှပြန်ပြောင်းပြောဆိုရင်ရမောရတတ်တဲ့အဆွေးနဲ့မိမိပြက်လုံးတစ်ခုတဲ့ကျွန်တော်မရင်နိုင်ခဲ့ပါဘူးမနှင်းစီရဲ့အဲ့ဒီတော့ကမနှင်းစီရှိမှကောင်းကောင်းရက်နေရင်ကျွန်တော်ရင်းနေနေခဲ့တယ်စိတ်မဆိုးပါနဲ့မနှင်းစီကျွန်တော်သွားတော့မယ်မနှင်းစီလည်းသွားလိဟိုမှာအဆောင်တကားပိတ်နေရှင်ထဲမှာဟာတတာနဲ့ဘာမှမရှိတော့ဘူးမနှင်းစီနှလုံးသားတစ်ခုလုံးစင်ချင်းအတိတရားတစ်ခုလုံးမနှင်းစီတို့အဆောင်ရှိမှကြာချန်ခဲ့ဘူးလေအဲဒီတော့ကအဆောင်ရှိမှတမရွေး6တေကျွေးနေသလားကျွေးမနေဘူးလားဆိုတာတော့ကျွန်တော်မမှတ်မိတော့ဘူးမနှင်းစီယောက်ျားတည်းမဲ့ရာမြေလို့မတတ်ကကြရတဲ့ခြေခွဲပြစပ်ပါမနှင်းစီကျွန်တော်ကိုမမုန်းပါနဲ့မနှင်းစီကကျွန်တော်အတွက်ခွန်အားပါမနှင်းစီကကျွန်တော်အတွက်ကြပြပါဒါပေမဲ့မနှင်းစီနဲ့ကျွန်တော်တို့တရွေ့ရွေ့ဆင်းခဲ့တယ်မနှင်းစီနဲ့ကျွန်တော်တို့ရဲ့အဆောင်ရှိကညနေခင်းတွေကဆုံးပါခဲ့တယ်အဲဒီတော့ဆိုကျွန်တော်လေးလက်ဖေးရည်ဆိုင်ရှိမှလေတချင်နာမထောင်ရဲခဲ့တရွေ့လေးတရွေ့ကြွေတောင်မြင်ရင်တော့စိတ်ကမခိုင်တော့တဲ့အချိန်ချင်းတပုတ်ကိုသာအရှင်းလက်လက်နားထောင်လိုက်ရကျွန်တော်ပြိုလဲသွားမိမှာမမဲမနှင်းစီ
ကြာတော့လဲကြာခဲ့ပါပြီအခုဆိုမနေ့စီနေခဲ့တဲ့ရွှေမန်းဆောင်ရှိမှာတမရွယ်6လေးတွေကကတော့မနေ့စီကိုအဝေးကနေလာခိုးကြည့်နေတဲ့ကျွန်တော်အကြောင်းစမြုပ်ပြန်နေမလားပဲတမရွယ်6လေးတွေကတော့သိပါလိမ့်မယ်သူတို့ရဲ့ရင်ဘတ်အောက်မှာကျွန်တော်အချစ်တွေကိုမြုပ်နှံထားခဲ့တယ်ဆိုတာကိုပေါ့မနေစီလမ်းကေတီဆောင်မမေဆုံးလို့စတိုးဆိုင်လေးပန်းချစ်သူကဖေးနောက်တရနေ့ရောက်တော့ရွှေမန်းဆောင်မနေစီနဲ့ကျွန်တော်စစ်ပြေငင်းခဲ့တဲ့အထိမ်းအမှန်81 club မင်းရစာကဖေးရှီရှာနီလာဝေးပြေးကားကိစံငင်းဦးနင်းကအယူပဲပြီးတော့အဆောင်ရှိကညတွေဂီတာသံတွေသချင်းတွေခွဲခွာခြင်းကိုနှစ်သိမ့်တဲ့အပြုံးလွှမ်းရတဲ့ညတွေလွန်ပါစေအချစ်ရဲ့လက်များနဲ့ခုနှစ်ပြည်တော်နှင်းစီပြူရဲ့အဝေးကလူတယောက်ယုံကြည်တတ်ပါဒရမ်မဲတူတယ်ဝေးလည်းမမင်းနဲ့ပြီးတော့မနေစီကြိုက်တဲ့နှင်းဆက်နဲ့လမ်းပြီးတော့ကျွန်တော်ခဏဆူပြတဲ့ကိုနေဝင်းရဲ့ပြောရဆက်မနေစီကိုတချင်းနဲ့တိတ်ခဲ့ရတဲ့အဆောင်ရှိကညများစွာကျွန်တော်လူငယ်ဘဝရဲ့ကြည်နူးမှုအမာယူလေးတွေပါအခုနေအဲ့ဒီအမာယူလေးတွေကိုပုတ်သက်ယူမှုကြည့်ရတချင်းတန်တွေပြန်ထွက်ကြလာလေဦးမယ်မနေစီကြောင်ကြီးပိတ်လို့မနှင်းစီပြန်သွားပြီးတဲ့နောက်မှာတော့ကျွန်တော်ဟာအယုတ်ကျူးဖြတ်ဘာကူမှအလိုမကြတော့ဘူးအကောင်လည်းမမြင်ပြီးတော့မနှင်းစီရဲ့အပြုံးအောင်မှာကျွန်တော်ကအယူအမှုနဲ့နောက်ထပ်အရှုံးတွေပေးနေချင်ခဲ့မိတယ်မနှင်းစီရဲ့အပြုံးတွေကိုငတ်ခဲ့တယ်မနှင်းစီရဲ့မျက်ဝန်းလက်လေးကိုငတ်ခဲ့တယ်မနှင်းစီရဲ့ခြေပမှုလေးကိုငတ်ခဲ့တယ်မနှင်းစီရဲ့ကိုယ်သိရင်နဲ့ငတ်ခဲ့မနှင်းစီရဲ့စကားသံတွေကိုငတ်ခဲ့တယ်အခုဆို1999နဲ့မနှင်းစီရဲ့ကြာတော့ကြာခဲ့ပါပြီမနှင်းစီတခါတလေမှမနှင်းစီရဲ့အရေးတွေမနှင်းစီရဲ့ခြေရာတွေကိုကျောင်းထဲမှာစပိန်တကြီးနဲ့ရှာဖွေနေမိတယ်မနှင်းစီနဲ့ပတ်သက်လာရင်ကျွန်တော်တရားမရတော့ဘူးထင်ပါရဲ့မနှင်းစီကျွန်တော်အခန်းကမှောင်လို့အခုတည်းမီးပြင်စမှာရောက်မလာသေးဘူးမနှင်းစီကိုပိုင်ဆိုင်လိုစိတ်ထက်မနှင်းစီရဲ့အပြုံးတစ်ချက်မနှင်းစီရဲ့စကားတစ်ခုမနှင်းစီရဲ့အကြည့်တစ်ချက်ဒါပါပဲမနှင်းစီဒီဘဝဒီချိန်မှာဒီဘဝမှာချစ်မြတ်တာရဲ့မွတ်သိမ်မှုကဒီထက်မပူတော့ဘူးဆိုတာမနှင်းစီယုံကြည်ပေးပါကျွန်တော်တို့မျိုးရဲစီဝေးပြေးကားကလေးတွေဖြတ်သွားတိုင်းမနှင်းစီပါနေမလားရဲ့လို့လှမ်းငေးနေမိတယ်မနှင်းစီကဘာတည်းမှမကြားရမှာတော့ကျွန်တော်တို့မျိုးရဲ့စားရိုက်ပုံနေကလေးရလေကျွန်တော်အတွက်ဘာမှအသုံးမဝင်တဲ့အမိုက်ပုံတစ်လုံးလိုပါပဲမနှင်းစီတို့အိမ်ခေါမိုးမှာငှက်ကလေးတစ်ကောင်လာနာရင်တစားစာအုံမြင်နေခဲ့ရင်ကျွန်တော်ရင်ပေါ်မှာနားပြီးပြန်တန်းရောက်ရှိလာတဲ့ငှက်ကလေးတစ်ကောင်လို့နားလည်လိုက်ပါတော့မနှင်းစီရဲ့ကြာတော့ကြာခဲ့ပါပြီမနှင်းစီကြာခဲ့ပါအိုးကျွန်တော်ကောင်းတဲ့တကူမှာရွှေစုံယူကမျက်ရည်လိုဝဲခဲ့တယ်ဆိုလားဝမ်းနေမနှင်းစီရဲ့